အားလုံးပဲမင်္ဂလာပါဒီနေ့မင်္ဂလာစကားလူငယ်ပွားဆိုတဲ့လူငယ်တွေရဲ့မင်္ဂလာစကားပွားများနေတဲ့အစီအစဉ်ကနေပြီးတော့မှလူငယ်တွေအတွက်နှုတ်ကပတ်တော်နဲ့ဆိုင်ရာသတင်းကောင်းရစေမယ့်စာအုပ်ကောင်းလေးတစ်အုပ်နဲ့မိတ်ဆက်ပေးခြင်းပါတယ်ဒီဟာ Identity Antifine ထူးခြားတဲ့ကိုယ်ပိုင်ဘဝပုံရိပ်ဆိုတဲ့စာအုပ်ကလေးဖြစ်ပါတယ်ဒီမှာရှိတဲ့အရာကစာအုပ်ကလေးမှာအကွက်ကလေးတွေ24ကွက်ရှိပါတယ်အဲ့ဒါဟာလူငယ်တွေရဲ့ကြုံတွေ့နေရတဲ့ပြဿနာတွေဖြစ်ပါတယ်ဒီပြဿနာတစ်ခွက်ချင်းစီအတွက်ကိုအသင်းတော်ကနေပြီးတော့မှဘလို့အကြံပေးဖြေရှင်းပေးတယ်လဲကျမ်းစာတော်ကနေပြီးတော့မှဘလို့အဖြေပေးလဲဆိုတဲ့အရာကိုကျွန်တော်တို့ဒီစာအုပ်မှာတွေ့ရပါတယ်ဒီစာအုပ်ကထူးခြားချက်နောက်တစ်ခုကပို့ပြီးတော့မှရှင်းလင်းအောင်အဲ့ဒီမှာဒီကာလာနဲ့ပတ်သက်တဲ့ဒီလိုဟာမျိုးလေးတွေရှိပါတယ်ဥပမာတမန်ကျမ်းစာကျမ်းမှမိမ့်မှာခြင်းကဘလို့မိမ့်မှာလဲဆိုတဲ့အရာလေးတွေအသင်းတော်ရဲ့မိမစကားကဘယ်လိုလဲဆိုတဲ့အဖြေပေးတာလေးတွေတွေ့ရပါမယ်။မိခွန်းတစ်ခုအနေနဲ့ကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်ကျွန်ုပ်မလုပ်ဘူးလို့ဘာကြောင့်မပြောနိုင်ရမှာလဲဆိုတဲ့ Why can I say no အဲ့လိုမျိုးဆိုရင်ဒီစာအုပ်ကအဖြေပေးပြီးတော့တဲ့အခါမှာဒီထဲမှာကျွန်တော်တို့ဘာရှိလဲဆို QR code ကလေးရှိပါတယ်။အဲ့ဒီ QR code ကလေးကိုဖုန်းလေးနဲ့ရပြီးတော့မှဝင်ကြည့်မယ်ဆိုရင်ဗီဒီယိုအတူလေးတွေကိုတွေ့ရပါမယ်။ English လို့ပြောထားတယ်ဒါပေမဲ့မြန်မာလိုစာတန်းထိုးပေးထားပါတယ်သူ့ရဲ့မူရင်းက English စာအုပ်ဖြစ်ပေမဲ့ကျွန်တော်တို့မြန်မာပြန်ထားပြီးသားအစဉ်အဆက်ဖတ်ရှုဖို့ရအောင်အတွက်လုပ်ထားပေးပါတယ်နောက်တစ်ခါဒီမှာရှိတဲ့ကျမ်းစာတော်ဟာဓမ္မသစ်တစ်ခုလုံးဖြစ်ပါတယ်အဲ့ဒါဟာ Catholic version နဲ့ကျွန်တော်တို့ထုတ်ထားတာဖြစ်ပါတယ်ဒီစာအုပ်ကိုကျွန်တော်တို့ Bible Society မြန်မာနဲ့တွဲပြီးတော့မှထုတ်ပါတယ်ဒီမှာ logo လေးနှစ်ခုကိုတွေ့ရပါမယ်မြန်မာနိုင်ငံကျမ်းစာအသင်းရှိတယ်ကျွန်တော်တို့မြန်မာနိုင်ငံလုံးဆိုင်ရာကက်သလစ်တမန်ကျမ်းစာတော်မြတ်တမန်တော်လုပ်ငန်းနဲ့တွဲပြီးတော့မှဘာသာပြန်လုပ်ပါတယ်ပရိုတက်စတန်တွေကလည်းပဲသူတို့ရဲ့ version နဲ့သူတို့လုပ်ပါတယ်အဲ့တော့ကျွန်တော်တို့ဒီဟာလေးကိုအသုံးပြုမယ်ဆိုရင်ကျွန်တော်တို့ရဲ့ဘဝတိုးတက်ရာနဲ့အဖြေကိုကျမ်းစာတော်အပြင်ရှာတွေ့နိုင်မှာဖြစ်တယ်အသင်းတော်ရဲ့သွန်သင်ချက်တွေကိုပို့ပြီးတော့မှနားလည်နိုင်မှာဖြစ်တယ်ဒီထက်ရဲ့စာညွှန်လေးတစ်ခုကိုဖတ်ကြည့်မယ်ဆိုရင်အကျိုးတစ်ခုတော့ရမှာသိကြပါတယ်ဖျားသခင်အကြောင်းတွေကတကယ်ဟုတ်ရဲ့လားဒွိဟာတွေဖြစ်နေလားယုံကြည်မှုမှာအားနည်းနေသလားစိတ်ဆင်းရဲတဲ့အခါဖျားသခင်ဂရုစိုက်ရဲ့လားဆိုပြီးတော့မှသင်တွေးဘူးပါသလားဒီခေတ်ကြီးထဲမှာဖျားသခင်ကိုယုံကြည်ပြီးနေထိုင်ရတာခက်ခဲပါတယ်အရာရာတိုင်းအစင်မပြေတဲ့အခါမှာပို့ပြီးတော့မှခက်ခဲပါတယ်ကလကတာကသူတော်စင်မာတဲ့ထွေစားတော်မှာဝိညာဉ်ရေးဆိုင်ရာတန်တရားတွေရှိခဲ့ဘူးပါတယ်သူမဟာဝိညာဉ်ရေးဆိုင်ရာတန်တရားစိတ်ပြည့်အားငယ်မှုနဲ့အထီးကျန်မှုတွေရှိနေတဲ့ဘဝရဲ့အချိန်ကိုဝိညာဉ်ရဲ့မှောင်မိုက်တဲ့ညာလို့ရည်ညွှန်းခဲ့ဘူးပါတယ်အဲ့ဒါကသူမရဲ့ဘဝအချိန်တော်တော်ကြာရှိခဲ့တာပါဒါကြောင့်တင်မှာကြာရှည်တဲ့တန်တရားတွေပဲဖြစ်ဖြစ်ခဏတရားတန်တရားတွေပဲဖြစ်ဖြစ်ရှိနေရင်တော့တင်တယောက်တည်းမဟုတ်ဘူးဘုရားတင်တဲ့အတူရှိရဲဆိုတာကိုဒီစာအုပ်ကလေးကအဖြေပေးပါလိမ့်မယ်ဘလို့ပဲဖြစ်ဖြစ်ဒီစာအုပ်ကိုပိုင်ဆိုင်ခြင်းဟာတင့်ဘဝရဲ့ပြောင်းလဲစရာဖြစ်မယ်လို့ယုံကြည်ပါတယ်ဖတ်ဖြစ်အောင်ဖတ်ပါတင်တို့လက်ထဲမှာတအုပ်ချင်းပိုင်ဆိုင်နိုင်ပါစေပို့ပြီးတော့မှတရားရှိပြီးတော့မှမျှဝေတတ်တဲ့စိတ်ရှိတဲ့ပုံကိုယ်တွေကလည်းပဲ2အုပ်ယူ3အုပ်ယူပြီးတော့မှတငယ်ချင်းတွေကိုပြန်ဝေငှနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဘုရားသခင်တာ၍ကောင်းချီးပေးပါစေ DG for the greatest glory